ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒေတာနာဒိမဲ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျန်းလွန်းနေတဲ့အစ္စလာမ်မက္ကာရှက်နဲ့ဒီနေ့ထိုးသွက်သွားခဲ့တဲ့အစ္စလာမ်မက္ကာရှက်နဲ့ Destin Poirier ရဲ့ပွဲကိုပွဲပြီးသုံးသပ်ချက်အနေနဲ့တင်ဆက်ပေးပါမယ်ခင်ဗျာဒီနေ့မနက်ပိုင်းမှာတော့ MMA promotion ကြီးဖြစ်တဲ့ UFC က UFC 302ပြိုင်ပွဲကိုတခန်းတနားနဲ့ကျင်းပသွားခဲ့ပြီဖြစ်ပါတယ်ခေါင်းပွဲကလည်းအတော်ကိုရပ်သားမြောက်ခဲ့တဲ့ပွဲကြံတဲ့ပွဲဖြစ်ပါတယ်ကောင်ပွဲနေရာမှာ UFC Lightweight Dan Champion လူဝဲဖြစ်လက်ရှိ Champion Pound for Pound Number 1 Fighter ကြီး Islam Makhachev နဲ့ Dustin Poirier တို့ကထိုးတက်ခဲ့ကြပါတယ်။အရင်ပွဲတွေနဲ့မတူဘဲလက်အိတ်ကိုရွှေအောင်လက်အိတ်စင်မြန်းကပွဲထိုးတက်ခဲ့ကြပါတယ်။ပွဲအကြောင်းကိုအချင်းချုပ်လေ့တင်ဆက်ပေးကြပါလေခင်ဗျာ။ပထမအချိန်မှာ Fighter တယောက်ကတော့ Stand Fight နဲ့ကဲဆန်းကြပါတယ်။သိမ့်မကြခင်မှာပဲ Islam Makhachev ကဝင်လုံးပါတယ်။ Kimura ရမလို့ဖြစ်ခဲ့ပြီး Borilo လို့က Real Naked ချုပ်လို့ကိုစူးစားခဲ့ပါတယ်။ဒီရအချိန်မှာတော့ Poirier ကတိတ်တောင်း defense လုံးနိုင်တယ်လို့ပဲပြောရမှာပါ။တိတ်တောင်းမရတော့ fighter နှစ်ယောက်ကရှင်းထိုးခဲ့ကြပါတယ်။နောက်ဆုံးဒုတိယအချိန်ပြီးကနေမှတိတ်တောင်းရလိုက်ပါတယ်။ Islam Makhachev ကလည်း Poirier ရဲ့လက်သေးချက်တွေကြောင့်အနည်းငယ်ခံခဲ့ကြပါတယ်။တတိယအချိန်မှာလည်း Islam Makhachev ကဝင်လုံးတာပါပဲ။ Poirier တော်တော်ယုံကန်ခဲ့ရပြီး Real Naked ချုပ်ရမလို့အထီတော်ဖြစ်သွားခဲ့တာပါ။တတိယအချိန်ရဲ့နောက်ဆုံး2မိနစ်လောက်မှပြိုင်ဆိုင်ထိုးခဲ့ကြပါတယ်။ Makhachev ကလည်းအထီနာပြီး Poirier လည်းကွဲပြဲသွားပါတယ်။စရုဒါအချိန်မှာပေါ်ရီယာရဲ့တထောင်ရိုက်ချက်မိပြီးအစ္စလာမ်မက္ကာရှက်နှစ်ဖူးကွဲကသွေးရည်အများကြီးထွက်သွားခဲ့ပါတယ်။ပေါ်ရီရှော့တွေကလည်းတော်တော်ကိုခံခဲ့ရတာပါ။ဒီအချိန်မှာတော့ဒက်စတင်ပေါ်ရီယာတာတယ်လို့ပဲပြောနိုင်ပါတယ်။နောက်ဆုံးအချိန်မှာလည်းပွဲကကြီးလို့ကောင်းနေတုံးပါပဲ။အစ္စလာမ်မက္ကာရှက်ကစင်ဂယ်လက်တိတ်တောင်းယူပြီးဒက်စတင်ပေါ်ရီယာကိုဆွဲလှဲလိုက်ပါတယ်။အစ္စလာမ်ကဂယ်လိုဒင်းချုပ်လို့ပို့ကြိုးစားခဲ့ပေမဲ့မရတော့ဒက်စ်ချုပ်လို့ပြီးပွဲသိမ်းလိုက်ပါတယ်။တကယ်ကိုကြီးကောင်းခဲ့တဲ့ပွဲကြမ်းတစ်ပွဲလို့မျိုးဆိုပြရသည်ခင်ဗျာ။အစ္စလာမ်မက္ကာရှက်အနေနဲ့လည်းပေါ်ရီယာဂလိုဖိုက်တာကိုပွဲသိမ်းပြနိုင်ခဲ့လို့ပုံရိပ်ပုံမကြီးထွားလာပြီဖြစ်ပါတယ်။ကမ္ဘာအကောင်းဆုံးပေါင်းဖော်ပေါင်းဖိုက်တာဆိုတဲ့ဂုံပုတ်ကိုလည်းတတ်သိပြနိုင်ခဲ့ပါတယ်။ဒက်စတင်ပေါ်ရီယာအနေနဲ့လည်းအကောင်းဆုံးကစားပြနိုင်ခဲ့ပါတယ်။ဒါပေမဲ့ဒက်စတင်ပေါ်ရီယာအတွက်ချန်ပီယံအိမ်မက်ဟာဖြစ်မလာတော့ပါဘူး။သူကိုယ်တိုင်အနားယူတော့မယ်လို့ပွဲပြီးမှလည်းပရိသတ်တွေကိုနှုတ်ဆက်ပြောဆိုသွားခဲ့ပါတယ်။အစ္စလာမ်မက္ကာရှက်က striking မိုင်းမှာတော်တော်ကိုတိုးတက်လာတဲ့ဒီပွဲကတတ်သိပါပဲ။ပေါ်ရီယာကိုနှာခေါင်းသွေးထွက်အောင်ဒီကိုထိုးပြနိုင်ခဲ့တာပါ။အစ္စလာမ်မက္ကာရှက်ကတော့သူ့အနေနဲ့အာမန်ဆာရူခရန်နဲ့ပြေးပွဲထိုးဖို့စိတ်ဝင်စားသေးပဲဝဲတဝိတန်းချန်ပီယံခပတ်ကိုလူးကျင်တယ်လို့ပွဲအပြီးမှာစိန်ခေါ်သွားခဲ့ပါတယ်။ဒါကြောင့်နောက်ပွဲမှာအစ္စလာမ်အနေနဲ့ဝဲတဝိတန်းချန်ပီယံလူဝဲပြေး UFC 304မှာထိုးသက်ကြမယ်လီယွန်အပ်ဝဲနဲ့ဘီလာမိုဟာမက်တို့တွေကနိုင်ရတဲ့ဖိုက်တာနဲ့ထိုးသက်ရမလားဆိုတော့စိတ်ဝင်စားဖို့စောင့်ကြည့်ရမှာပါ။အခုလိုစွမ်းဆောင်ရင်ကောင်းနေကြောင့်အစ္စလာမ်မက္ကာရှက်နဲ့ဒက်စတင်ပေါ်ရီယာတို့ပွဲကို Fight of the Night ဖြစ်သတ်မှတ်ကဖိုက်တာနေရာလုံးက US ဒေါ်လာ 5,000 စီရခဲ့ကြပါတယ်။Islam Makhachev ကတော့ performance of the night bonus ကိုပါရရှိခဲ့ပြီးဒေါ်လာ3000အထိကိုရရှိခဲ့ပါတယ်။တကယ်ကိုထိုက်တန်တဲ့ champion တယောက်ပါပဲ။ Khabib ရဲ့အလွန်မှာ Khabib တက်ကျန်းတဲ့ fighter တူဦးဖြစ်လာမလားဆိုတော့စောင့်ကြည့်ကြရတော့မှာပါ။ Poirier ကလည်းခပတ်ရဖို့တကယ်ကိုကန့်ခေခဲ့တာပါ။စိတ်မကောင်းဖြစ်ပေမဲ့အများကြီးလုံးပြနိုင်ခဲ့ပါတယ်။ Islam Makhachev အနေနဲ့လည်းတကယ်ကိုကောင်းတဲ့ champion တူဦးဖြစ်ပြီးကမ္ဘာအကောင်းဆုံး pound for pound fighter ဆိုတဲ့ဂုဏ်ပုဒ်ကိုစစ်မှန်ကြောင်းတတ်သိထူပြနိုင်ခဲ့ပါပြီ။အဲဒါမလို့အစ္စလာမ်မက္ကာရှက်အနေနဲ့နောက်ပွဲမှာအာမန်ဆာရူခရန်နဲ့ထိုးသက်ရမလားဒါမှမဟုတ်သူလူချင်းနေတဲ့ဝတ်တဝိတန်းချန်ပီယံခမတ်လူခွင့်ရရှိသွားမလားဆိုတော့စောင့်ကြည့်ရမှာပါတကယ်ကိုကျန်းတဲ့ fighter တအုပ်ဖြစ်ပြီးနှစ်ထပ်ကွန်းချန်ပီယံတအုပ်ထိဖြစ်လာမလားဆိုတော့ရင်သက်ရှုမောပဲစောင့်ကြည့်ကြရမှာပါပရိသတ်တွေနေနဲ့ရောအစ္စလာမ်မက္ကာရှက်နဲ့ဒက်စတင်ပိုရီယာတို့ပွဲကိုမိမိတို့ရဲ့ထင်မြင်ယူဆချက်တွေကိုဝင်ရောက်သုံးသပ်ပေးခဲ့ကြပါအောင်ခင်ဗျာဒီကနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲဒါမှမဟုတ်ဒီမှာလေး MMA လောကနဲ့အားကစားလောကကနောက်ဆုံးရစိတ်ဝင်စားတဲ့အကောင်းတွေအကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသေးရင် subscribe လုပ်သွားကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာရဲ့အတွက်ရှင်မကောင်းတဲ့လေးလေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ